သမီးရဲ့ဖေဖေကသမီးကိုတအားချစ်တယ်ဒီပုံများဆိုတာချစ်တယ်လို့မပြောခဲ့ရပြီမဲ့ဘာကိုရမ်းချစ်တယ်နော်ဘိုက်ထဲမှာရှိစမယ်ဘာလေးလည်းမသိခင်တည်းကစပြီးတော့ရင်ခုန်ရတာပပရဲ့မျက်နှာကိုမြင်လိုက်တိုင်းမှာပြောဖို့အတွက်မပြောထွက်ခဲ့ပေမဲ့ဒီနေ့ထိပပကိုအမြဲချစ်ခဲ့ပါရဲ့ဗီဒီယိုကြည့်ရှုနေတဲ့အဖေများရောကမ္ဘာလုံးမှာရှိနေတဲ့အဖေတွေအကုန်လုံးဘုရားသခင်ရဲ့ချစ်ချင်းမေတ္တာခံစားပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်အဖေနဲ့ပတ်သက်ပြီးတော့အမှတ်တရတွေကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေကိုကျွန်တော်အနည်းငယ်ပြောပြချင်တယ်ပေါ့နော်ငငယ်အကြောင်းမှာအနိုင်ကျင့်ခံရတဲ့အချိန်မှာအဖေကလိုက်ပြီးတော့မှအเจ้าမှာနေကမျက်မှန်ကြီးတက်ပြီးတော့မှသူ့ရဲ့သမီးကိုကာကွယ်ပေးခဲ့တဲ့အချိန်တခုကကျွန်မတို့ဖခင်ကအရန်ကို protective ဖြစ်တဲ့ဖခင်တယောက်ဆိုရဲအရာကိုကျွန်မကိုမြင်စေခဲ့တယ်။ငါရဲ့ဖခင်ကငါ့ကိုအရန်ချစ်တာပါလားဆိုတဲ့အရာကိုခံစားရစေတဲ့ခိုက်တန့်လေးတခုဖြစ်ခဲ့။အပါနေမကောင်းတဲ့အချိန်မှာစုမတောင်းပေးဘဲနဲ့သမီးထိုင်ကြည့်နေခဲ့တဲ့အခိုက်အတန့်လေးသမီးတို့တကယ်ကိုမနောင်တရစရာအခိုက်အတန့်လေးဖြစ်ခဲ့တယ်ပေါ့နော်။ကျွန်တော်ကအရန်ချစ်ရတဲ့သမီးလေးတယောက်ရှိတယ်။သူကတော့အခုချိန်မှာကျွန်တော်တို့နဲ့အဝေးတနေရာမှာဖြစ်တယ်။ကျွန်တော်သူ့ကိုအရန်တတိရတယ်လွမ်းတယ်။ကျွန်တော်တို့မိသားစုရဲ့အရေးကြီးဆုံးသောအချိန်တွေကျွန်တော်ရဲ့အမှတ်တရအရှိဆုံးအချိန်တွေကျွန်တော်ပွဲယူတဲ့အချိန်ပဲဖြစ်ဖြစ်ကျောင်းဆင်းတဲ့အချိန်ပဲဖြစ်ဖြစ်မှာအဖေဘလောက်ပဲမအားမအားသူအနည်းဆုံးတော့ကျွန်တော်ရဲ့ဘေးနားမှာရှိပေးနိုင်အောင်သူစူးစမ်းတယ်သူတကယ်လည်းရှိပေးခဲ့တယ်ပပရဲ့ပါဇက်ထဲကနေချစ်တယ်လို့မပြောခဲ့ပေမဲ့လည်းသူ့ရဲ့လှုပ်ဆောင်မှုတွေသူ့ရဲ့ပေးဆက်မှုတွေကိုကြည်ကျင်အဖြစ်သမီးကိုဘယ်လောက်ချစ်လဲဆိုတဲ့အရာကိုပေါ်လင်းစေခဲ့ပါတယ် But the thing I want to say is that one time you didn't invite me with my brothers but you called my brothers but I still love you very much even if I seem very angry တခါဒီမှာအဖေနဲ့အမြဲတမ်းဝေးကွာတဲ့အခါမှာအဖေနားမှာမရှိတဲ့အခါမှာကျွန်တော်အဖေကိုမေ့တဲ့အခါရှိတဲ့ကြတယ်ဒါပေမဲ့လည်းကျွန်တော်တွေကခံစားချက်မှာအဖေအတွက်ဆူတောင်းပေးနေရဲ့အဖေအတွက် view site ပေးနေရဲ့အဖေများအဆင်ပြေမလားအဖေအဝေးမှာအလုပ်လုပ်ရတဲ့အခါမှာအဖေအဆင်ပြေလားဘာဖြစ်မလဲအမြဲတမ်းတွေးပြီးတော့ကျွန်တော်ဆူတောင်းပေးလေးရှိတယ်အမြဲတမ်းထုတ်တော့မပြောပြဘူးဒါပေမဲ့ကျွန်တော်ရင်ထဲမှာအဖေကိုအမြဲတမ်းချစ်တယ်အဖေကိုလည်း view site ပေးရဲ့အဖေအတွက်လည်းအမြဲဆူတောင်းပေးနေပါတယ်ဆိုတော့ဒီနေရာကလည်းပပကိုအရန်ကျေးဇူးတင်တယ်ပေါ့နော်ငငယ်ကလေးကချစ်တယ်ဆိုတဲ့စကားမပြောခဲ့ပေမဲ့ပေါ့နော်ဒီနေရာဒီချိန်ကနေပေါ့နော်ပြောချင်တယ်ဆိုပပကိုအရန်ချစ်ပါတယ်လို့ဒါဒီနေ့မှာတခိုးလေးတောင်းဆိုရှာရှိလို့ပါဘာလဲဆိုတော့အရက်မတော့ပဲနေပြီပါလားလို့တောင်းဆိုချင်တယ်ဘာလို့ဆိုအရက်ကျမကြီးထိခိုက်တယ်လို့အပားနဲ့တူနှစ်ပေါင်းများဆိုဒီလောကကြီးမှာရှင်တန်ချင်းတည်လို့ပါဗျပါအရွယ်ရောက်လာတာနဲ့မြဖခင်နဲ့တဖြည်းဖြည်းကျွန်မဝေးကွာလာပြီးတော့မှဖခင်ကိုချစ်တယ်ဆိုတဲ့အရာကိုပြောဖို့အတွက်ဝန်လေးခဲ့တယ်ပြောလဲမပြောဖြစ်ခဲ့ဘူးပြောဖို့ရန်အတွက်အချိန်တစ်ခုရောက်လာတဲ့အခါမှာနောက်ကျသွားတယ်ဆိုတဲ့အရာကိုကျွန်မသိခဲ့ရတယ်ဖခင်ကရုတ်တရက်ဆုံးမသွားပြီးတော့မှကျွန်မဖခင်ကိုချစ်တယ်ဆိုတဲ့အကြောင်းကိုသူအသက်ရှင်နေတော့မှကျွန်မမပြောလိုက်နိုင်ခဲ့ဘူးဒီနေရာမှာအဖြစ်ချင်းဆုံးအရာတစ်ခုကိုပြောပါဆိုလို့ရှိရင်ကျွန်မဖခင်ကိုပြန်ပြီးတော့မှလိုချင်တယ်မပြောပြခဲ့တဲ့စကားတစ်ခုကိုပြောပါဆိုလို့ရှိရင်ပပကိုသမီးအရန်ချစ်ပါတယ်သမီးကိုဒေဒီပြုစုပေးတဲ့အရာထဲမှာနောင်နာရစရာတစ်ခုရှိရတဲ့အတွက်သမီးကိုတောင်းပါနဲ့အဲ့ဒါကတော့ပေါ့နော်သမီးပညာသင်ကြားနေတဲ့အချိန်မှာ online စီးပွားရေးကိုမလုပ်ပါနဲ့လို့ဒေဒီတို့တားမိခဲ့တယ်အဲ့ဒီအတွက်လဲဒေဒီအနေနဲ့နောင်နာရတယ်အဲ့ဒီတားလိုက်တဲ့အရာတစ်ခုကဒီနေ့အချိန်မှာဆိုလို့ရှိရင်ပေါ့နော်ကောင်းကြီးတစ်ခုအဖြစ်ပေါ့နော်သမီး online စီးပွားရေးကိုအောင်မြင်စွာရပ်တည်နေတာကိုမြင်တွေ့ရတဲ့အတွက်သမီးကိုကျေးဇူးတင်တယ်ဂုဏ်လဲယူတယ်ကျွန်တော်10တန်းနှစ်လောက်ကကျွန်တော်ဆေးလိပ်တောက်တယ်ပေါ့နော်ကျွန်တော်ဆေးလိပ်တောက်တဲ့အခါမှာအဖေကကျွန်တော်မိသွားတဲ့အခါမှာဘာပြောလဲဆိုတော့တားကိုအဖေကအမြဲချစ်တယ်တားကိုအဖေကအမြဲဂရုစိုက်တယ်ဒါပေမဲ့တားဒီလိုမျိုးလုပ်တဲ့ဟာကတဲ့တားကဖေရဲ့သားသမီးဖြစ်ရဲ့အဖေရဲ့သားဖြစ်ရဲ့နဲ့ဒါအဖေတို့ကိုတားကစိတ်မကောင်းဖြစ်အောင်လုပ်လိုက်တာပဲဆိုတဲ့သူ့ရဲ့စကားလုံးလေးသူ့ရဲ့စကားလုံးလေးကကျွန်တော်ရဲ့ရင်ထဲမှာတကယ်ကိုငိုကြွေးရတော့အောင်အထိကျွန်တော်ဖြစ်ခဲ့တယ်ပေါ့နော်အဲ့ဒီကစပြီးတော့အဖေမကြိုက်ဘူးဆိုတဲ့အရာတွေအဖေကငါသားဒီအရာတွေကမလုံနဲ့ဆိုတဲ့အရာတွေကိုကျွန်တော်အကောင်းဆုံးကျွန်တော်ရှောင်ကျဉ်ခဲ့ပါတယ်အခုချိန်ထိရင်ထဲမှာလိုက်လဲလဲနဲ့သမီးကိုကျေးဇူးတင်နေရတဲ့အရာတစ်ခုရှိပါတယ်အဲ့ဒါကတော့သမီးကပပတို့ကိုဖះနဲ့ပြန်လဲချိတ်ဆက်ပေးတဲ့သမီးလေးဖြစ်တယ်သမီးတို့ပပအမြဲတမ်းဂုဏ်ယူနေတယ်ပပတားကြီးလိုက်
爸爸我的黑钱吃对没？ အဖေကဘာသားဘိုးအတွက်အကောင်းဆုံးသောဟီးရိုတစ်ယောက်ဖြစ်တယ်ဆိုတော့ဒီနေ့မှာအဖေကိုတစ်ခါမှမပြောဘူးတဲ့စကားလေးတစ်လုံးတော့ပြောချင်တယ်ဒါတော့အဖေကိုအများကြီးချစ်ပါတယ်လို့ Thank you, Papa. God bless you. I love you. ပပကိုအရန်ကျေးဇူးတင်တယ်ပပကိုလည်းအရန်ချစ်ပါတယ် Happy Father's Day ပါပပရဲ့ I love you Thank you so much, Appa. May the Lord continue to bless you with peace, joy, and health. Papa, I love you. ပါရန်ချစ်တယ်နော် I love you, Daddy.